ါသေးဒီနေ့လေးမှာကျွန်တော်တို့ထူးထူးခြားခြားအနေနဲ့ဖြစ်ဖြစ်ကျေးဘုံကြီးကိုများနေပြီးတော့နောက်မှာဝါသနာရှင်များဖြစ်တဲ့တေးသံရှင်များနဲ့မိတ်ဆက်ပေးမှာဖြစ်ပါလေအဲတေးသံရှင်များဟာဒီလိုကျွန်တော်တို့စင်ပေါ်မှာပရမဦးစွာတီဆိုပြီးရှင်ပြန်သွားပြီးလို့ရှိရင်အစင်ပြီးတစ်စင်တစင်ပြီးတစင်အောက်ကိုဆင်းသွားမှာဖြစ်ပါတယ်ဟုတ်ပါဘူးအတက်ကိုတက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်မှာရောက်နေတဲ့ကျွန်တော်ရဲ့ဝါသနာရှင်တေးသံရှင်လေးများနဲ့ကျွန်တော်ပရမဦးစွာမိတ်ဆက်ပြရစီပရမဦးစွာတီဆိုရှင်ပြန်မယ်တေးသံရှင်အစင်သေးပြင်စင်ပြီးတော့ကြွားပါအကူရယ်အရရယ်ဒါလည်းရတယ်အားမိုက်ရပ်ရပ်ရပ်အကူကူကူကြိုက်တယ်ကြိုက်တယ်အော်ရပ်ပါဆိုနားလေတယ်တချင်းနေမြေမြေမြေဆိုတော့မောင်းရေတောက်တာအဲ့ဒါကိုနားလေတယ်အော်အေးတန်ကုန်လားဘာလို့ငါပေါ့မဟုတ်ပါဘူးငါတော့ဟေးအဲ့ဒါလည်းနားလေတယ်ရပ်ပါဆိုတော့ဆူလက်ခါကျရင်ချွေးထွက်တယ်ဟာဟုတ်ကဲ့ရဖက်ဟင်းမယားတော့နားလေတယ်အဲ့ညီလေးအော်ကြိုက်တယ်ကြိုက်တယ်ဒီမနေ့ညဒီဘက်ကိုနေတော့အဲ့ဘက်ကိုတားရတယ်ကြံမဲငါစောက်ကံမိတော့မှာတဲ့နော်ဒီမနေ့ညရှင်ပြန်မဲ့တချင်းလေးရဗာတချင်းလေးလေချင်းချင်းတချင်းလေးရတတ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 ဆူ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 မာဘိုးရဲ့အိုင်းလေးရကြောက်နေတယ်နဲ့တူတယ်ပရိသတ်နဲ့တွေ့ရခါအဲ့လောက်ကြောက်ရမလို့လေကြောက်တတ်တဲ့စိတ်ကိုလွတ်ပလိုက်လွတ်ပလိုက်နော်စိတ်ကိုတိုင်းတာနားနဲ့မဟဲနားနဲ့ဟုတ်တယ်တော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 ်ကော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 ကနလေးကူသွားချာလဲဟုတ်တော့ကူသွားချာလဲအဲကူသွားချာဟမ်ကောကောကောလိုက်ဟမ်ကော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 လိုက်ခုံလိုက်ဩခုံလိုက်ဟာအေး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 ပါအေးပါဩမကြောက်နဲ့လို့ကိုပြောရတာဒီလေးကကြောက်တတ်တယ်ကိုကတော့နားနဲ့တော့အားမရင်ကြည့်နေလို့စလားညီလေးအဲ့လိုလို့ဆိုကောင်းဆွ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 တော့ဆွဆွရဲ့ဆွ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 မယ်အေးဟုတ်ဝါဝါဆွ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 ကနေ30ဒီမြန်နေရေုံလို့လားဟဲ့လားဟဲ့တချင်းလို့ပုံစံကိုရတယ်တတိုင်းနဲ့ခေါ်တာရတယ်တဘောသားမယ်ကိုကိုအကိုခေါ်မယ်အကိုခေါ်မယ်အကြောင်းနဲ့ကြောက်စိတ်ကိုဖိုင်ထားလိုက်ဖိုင်ထားလိုက်နော်ထားမယ်ဆရာ1 2 3 go ခေါ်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 မလေးခုံလိုက်တလုံးစုံကိုယူနေဘလောက်အဲ့လောက်ကြာနေရတာလဲဟမ်ဟုတ်ဗျာမမမမမမရထထထထထထထမွေးရအထက်ကမွေးရထက်လာဒီဒီမွေးရထက်တဲ့အထက်ကလွမ်းမိုင်မချင်းကိုနင်းတချောင်းပြအောင်ဘလို့ဆုံးမရောတတတီစစ်ပြီးတော့ပြီးတော့ပါတယ်အမေဒီစစ်ပြီးတော့နင်းတယောက်တည်းလွတ်ပေးရမလားပြီးပြီးတော့ပါတယ်မရောတော့တင်လို့တဘဘဘဘလို့ဆိုပြေမလို့ဘူးမလို့တော့တဘဘဘဘတဲ့မရောမရောပြန်လို့ဟာတဘဘရဲ့တခုခုခုလာပြောလိုက်စေအေးပြောရတယ်ပြောဘာပြောမှာတတ်တာအေးဟာဟာတတ်တာကြတော့မထင်ဘူးရအဲ့ဒီတော့နောက်တယ်နော်ကောတော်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 ไม่ไม่เลยฮะเกือบไม่เลยลงอ่ะแลเกือบแลเฮ้ยเบ้ดิเอ้ยเฮ้ยนี่ญิ่มมาตัดท่าเลยเนาะนี่ญิ่มมาตัดท่าล่ะเนาะเอ้ยย้อนนะญีเลญีเลเยนามเลเลโกยไม่เสร็จไปหรอจนนามเลญิ่มนามเลอะไรเอ้ยโซทมันหมดเนนามเลเนตีอ่ะรากาอี90ฮะรากาอีรากาอีเอาดิ90มาเลยใจดิอะเราญูนี่พี่อ่ะฮะญีเลเฮ้ยตีซูมะทะชิ้นเลอมีกาตีกินน่ะป่ะอ่าตีกินน่ะอ๋อญีเลตีชิ้นเลอมีกาပြောละလေဘူးတိအဲ့တိတာဗောလေဘူးအကောင်လေးပါတယ်ညိုကြီးပါတယ်ဟိုတိုင်းတိုင်းခိုင်းနိုင်လို့ပါတော့ပါတယ်ကြိုက်ဝေလဟာကြိုက်ဘူးပါတယ်အဲ့အဲ့ဘာတချင်းလဲညီလေးသူ့မောင်ရဲ့လက်ရည်တပြင်းဒီဘာဖြစ်လို့ငါညလည်းအိတ်ထားပါတယ်နားကြားနေမြန်မာတယ်နားလည်းမဥပါဘူးညီလေးဘာဖြစ်လို့ပြန်ပြောကြည့်စမ်းတချင်းလေးကဘာတချင်းသူ့မောင်ရဲ့လက်ရည်တပြင်းဒီမဟုတ်ဘူးနော်နည်းနည်းတော့မှားနေတယ်မှားပါဘူး
อ๋อจี้อ่ะล่ะตัวอ่ะไอ้ตะชิ้นโหรักกาปูนยกเปลี่ยนสวนนะดิตะบ้ามาบินเลยเลยตาดิอะเนี่ยกูก็นั่นน่ะไม่เลยไม่นั่นน่ะอืมน่ะกูยืนน่ะเออแล้วไอ้ตะชิ้นโหนี่อ่ะรักกาได้เนี่ยสวนน่ะกูจ้าจริงเลยเสียไอ้รอละเอาวันดูเชยเส้นเลยเชยเส้นเลยอ๋อเล่นนี่กะลาเลยเสียกะลาดิโอ้ยดีดีไซน์เนี่ย ดีไซน์เนี่ยสวยแล้วล่ะเฮ้ยล่าไปเลยฮะล่าไปเลยอ๋อมาดูล่ะรอจี้ได้เนาะอ๋อมาดูรอไก่กองเซ่ตะบอบอกพี่ใจดิล่าไปช้าๆแลเอ็นเวนี่นี่เราแลนี่เอ็นเน่เฮ้ยเสียกระโดดนี่เราแลนี่เราเนี่ยยีเลยยังเลยวุ่นเนาะล่าไปเลยรอไก่กองเซ่ติดใจเลยนะเฮ้ยมันน้องเนี่ยน้าบ่ ยิ่งเล่นน้องเนี่ยน้าบ่อีเรื่องน้องเนี่ยน้าบ่อีเรื่องไก่ใช่ฉันเอาเชลิเปลี่ยนเส้นไล่บ่เนี่ยน้องเสียแล้วน้องนี่ก็ไปไม่ใช่เลยนี่นี่น้องเลยนี่เอ้นี่ไว้เพื่ออาสายาเป็นนี่ยะยิ่งเล่นไว้เลยไว้เลยดีกว่าตาเลยซาดาวีไว้กูจะมีรักกายอยู่อยากเต็มล่าไหมรักกายก็เต็ม นี่เนี่ยดีไซน์เนี่ยตาลานุ้ยดามาสอกูจะตีจ้าเมนี่กูตาจ้าจริงเลยนี่เลยอ่ะนี่เชยใช่จะเอาละเซลิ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 เ
ကျွန်တော်ជីဖက်အကိုဟာညီလေးជីဖက်အကိုဘယ်သူတော့ជីဖက်မင်းနောက်တယ်ဘုမမနောက်ခန်းနေတော့ဘူးကန်နေတွေ့လားဟုတ်ကဲ့နော်ဟုတ်တယ်နော်အဲ့တော့ချင်းစုံဟုတ်ကဲ့ဆိုပါညီလေးဘာချင်းလေးညာဆိုမလဲကြိုက်လက်ဦးပြုံးချိုရဲ့တေးပုံကြီးဆုံးမဟုတ်ညီလေးနာမယာជីဖက်ရဲ့ជីဖက်ရဘာဆိုတော့ជីဖက်အကိုជីဖက်ဒီမှာသူနဲ့ကိုယ်နဲ့ဂိုင်းနှောင်းကွာသူကတော့ရဘာဟုတ်ပါသူကမြန်မာတဲ့
မြန်မာပြန်အစစ်မှန်အကိုအဲ့ဒါလေးနားထောင်ခြင်းတေးဘုံတေးဘုံမှာအဲ့ဘသူရေးတာကြိုက်လက်ဥပြုံချုံရေးခဲ့တဲ့တချင်းလေးဟုတ်တယ်ကြားခြင်းလည်းညီပေးရကြားခြင်းလားကြားခြင်းလည်းကြားခြင်းအခွေးဖွဲ့ပြီးနားထောင်လားဟုတ်ပြီဘလားတော့ရှိမလဲမာရှာကောင်းဝင်လေမဟုတ်ဘူးလေစိုးပြမယ်စိုးပြတော့အာညောင်းတယ်အဲစိုးပြစိုးစိုးပြစိုးပြရတယ်ရလားပြန်မလားအကျန်ဆက်တော့ချိန်ဆက်ဆက်လာချိန်ဆက်ဆက်လာချိန်ဆက်လာချိန်ဆက်ရတယ်ညောင်းလေနော်ကလည်းကောင်းတယ်အဲ့ဒါလေးနဲ့မကမင်းကခိုင်းတယ်မဟုတ်စိုးခိုင်းတာဆက်ကျွန်တော်ချက်လောက်ချက်လောက်အတန်လေးပဲပြအာအိုက်တန်လို့ရင်းလားဟောအေးဟုတ်အိုက်တန်ဘယ်လောက်ရှိလဲအိုက်တန်ဘယ်လောက်လောက်ရှိမလဲဆိုဆက်အိုက်ဟုတ်ပဲအေးဘာလို့မလို့မအိမ်မှာအဲ့ဒါလေးတော့ကြည့်ဘူးလေးထွက်လိုက်ပြောင်းတယ်ဒီလိုတစ်ချင်းစိုးခိုင်းတယ်ပြီးလို့ပြေးဘဝကာဘာလို့လဲနေမကန်ဆိုဟာခက်နာနာနောက်လေနောက်ပါညီလေးကန်ဆုံးလို့သူရကန်လာတယ်ဘယ်ကနောက်နေရလားဘယ်နောက်ပါညီလေးဟာညီရကန်ဆုံးလို့ဒီမမကန်ချိုင်လို့ဥလို့ကျွန်တော်ခင်ဗျားမသိခင်ဗျားတော့ခင်တော့ကြာသွားပြီခင်ဗျားအော်ရှေ့လုံးကတချင်းကိုဟာတကောကမသိခင်တော့ကြာတယ်ဟုတ်တယ်လည်းများလွဲနေတာအော်ခင်ကိုပြောလည်းပြန်လည်းတက်နေတာနောက်နေတော့အော်မနောက်ပါဘူးနောက်ပါအစင်းနေတယ်ဟာပြန်ဆိုများပါခင်ဗျားတော့ဆွဲတော့မယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒုက္ခဒုက္ခမယံအနတ္တမျိုးမို့အဆိုးမရသေးချာမှန်ကြိုက်တယ်ခန္ဓာနံဘာသူလေလေလိုက်လည်းမသိဘူးဆိုင်စရာတယ်အဲ့ဒါကနာဘယ်ဦးလေစားတာခင်ဗျအဲ့လိုညာလိုက်နောက်နေတော့ဒီမဲ့နေဆုံးတက်လို့ညာရမ်းများတယ်ရေဘာဖြစ်လို့ခန္ဓာနံရုပ်နံရုပ်ခန္ဓာနံရုပ်သူတို့ခွဲပြနေတာချင်းနဲ့ဩဆော်ဆော်ကြီးပါညီလေးတောင်းနောက်နေတော့ဟုတ်တိုင်းပါမယ်ခန္ဓာနံဟုတ်ပြီအတုတ်တုတ်တဖြုတ်ဖြုတ်ဒါတွေကြွေကြတရသည်တွေကြွေကြဘိုးနဲ့ရောက်တော့မယ်ဆက်ရအောင်ဆက်ရစားတယ်ဘယ်များနေပြီနော်ညီလေးပဲတတုတ်အော်ဒီလေးလေးတို့ဆက်စားတယ်နော်ဒီကညာသူ့စားရနော်စားပါဦးညီလေးအတုတ်တုတ်တဖြုတ်ဖြုတ်ဆောင်းရောက်ခရယလောကတန်တာပြောရရန်လားလူရောနဲ့ရောဘမပုဂ္ဂိုလ်ကအယူဆွဲပုံလဲဖော်ရရာလောကခုလိုညံဆက်ဖြုတ်ကြည့်ကြစမ်းမညံဆက်ဖြုတ်တော့ပြူကြမှာသိတော်လေးလူဝင်နေတာခါခါလေးတော့ခဏနောက်ရလားဘာဘာနောက်မိလို့လဲညီလေးညီလေးပဲညံဆက်ဖြုတ်စီဟာဟာကျတော့ကြီးရဲ့နောက်နေဟာကျွန်တော်ညီလေးညံဆက်ဖြုတ်စီကျဆာရဲ့ပြောက်ချင်းနေတန်းစင်းနေပြောက်အောင်လုံးနေတော့ခင်ဗျာရုံကြီးလွဲမမှုကိုပကတိခွဲပြားသူတစ်ခုစီပြတော့ကေတာဆမုတ်တန်ဆုံးဖြစ်ပြီကိတာစားမဟုတ်တယ်ညမှာလက်ကဘာဖြစ်လို့ငါးစီရောက်လာချင်းဆိုရင်ခြေပုတ်လက်ပုတ်ဟန်လေးတွေနည်းနည်းရှိတယ်။အော်အဲ့ဒီလေလို့ပြခန့်ခွန့်လို့ပဲရတယ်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 ပထဝီနဲ့ဆဲအာဝဆနသားလို့ဓမ္မတော်ဆက်သွားလိုက်ပြန်တော့30ဒီမလို့ညိတ်လို့လွတ်သေးဆိုတဲ့ကိုထားလာကြီးကဘောဘောလို့လာရပြန်မေးကြီးအယူသဘောညမလည်းချာတယ်ဘာလို့ဟုတ်ဟုတ်လားယူဆိုလက်ကလည်းရှင်းဆိုရင်ခြေဖို့လက်ဖို့လေးရှိတယ်ဒါတော့ခေါ်တော့တီးခတ်ပြီဟောနောက်နေတော့နောက်ပါနောက်ပါအယူတော်ဝါဓမ္မတော်နဲ့ဘယ်လိုဆိုလဲယုံပန်ကလက်ခံကြီးကဒုက္ခနဲ့တိတိတော်တော်ဆက်ဆံကြီးမိမိနာမအချင်းတွေကရှိတော့မတင်နိုင်ဘူးကိုအာသူပါဟုခေါ်သည်ငွေငါပဲကြည့်ပါနဲ့တက်တယ်ဟာနာမည်နောက်ကလက်ကြီးကရှင်းဆိုရင်ခြေဖို့လက်ဖို့လေးနည်းနည်းရှိတယ်ခွန်တော်တော့အေးပေါ်ဒါပေါ်ခြေဖို့နောက်တာအချင်းကိုဆိုမနောက်ပါဘူးကိုမနောက်နောက်နေမနောက်ဘူးနောက်ဘူးတော့ကျွန်တော်ခြေစင်းကတော့ညောင်းသွားပြီအေးဟုတ်ပြီဟုတ်ပြီဆိုချလိုက်တော့နော်ခြေကိုဆက်လိုက်ဆရာကျွန်တော်အဲ့လိုနည်းနည်းရှိကဆိုပြပိုက်လို့နည်းတော့လိုက်တော့ဆရာဟုတ်ပြီဆရာတော့